My Marna ye so junya. Marna go kaun ne ba ka ni le pyo cha da shi bi me. Ti sa ma ma ro tu ye so ju ri go swin nyi tha ba le. Bollywood yau shin ka da ka ma ji bu le. Islam ba da ma phi pyu su daw jin go ba lo a le tha da le so ro. Bwa ma chung pi ya da mya pyatana ri ne a phi ha.You need me to love it, we are Mulu Bahare. Suluraga, do tell me, Nijina Tila Deca, get a nari dile doare, a pie shadri doare bo. Mamma Nari Matane, Kubaga Salu, a shop be like Bahu, Sulu Handule. Take it as a Naji and eh? Hello, Mamma Nari, Shachanae.ဆက်ဆံရေးပြဿနာတော်တော်များများတည်လဲသွားနိုင်တယ်။တမီးစားအိမ်ရောက်ရင်မှဖို့ဘူး။မိဘနဲ့သားသမီးဆရာနဲ့တပည့်လုံးဝကိုင်းဖက်အခြေချင်းဘလို့ဆက်ဆံရေးမျိုးဆိုပါပဲ။မှားသွားပါလေဆိုပြီးတောင်းမှန်လိုက်ရင်ပြီးသွားနိုင်တာကိုအဲ့ဒါလေးတခုပြောဖို့ကိုပြောမထွက်ဖြစ်နေကြတာအများကြီးပဲကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေရဲ့ဩဃာတကတော်ကျိုးမှလည်းပါတယ်ရှ िख ုပူဇော်ဘုရားမန်လျှော့ဆိုတာလေမြတ်စွာဘုရားကိုရှ िख ုစီကတ်တဲ့အခါမန်ကိုလျှော့ပြီးစီကတ်ရတယ်ဓမ္မတာသူ့ရဲ့အဆုံးအမကိုနာယူလက်ခံနိုင်လိမ့်မယ်ပြောသည်များအကုန်မျက်စိမိတ်လက်ခံရမယ်လဲမဟုတ်ပါဘူးဗုဒ္ဓကိုဆရာသမားတယောက်လိုမြည်ကြည့်လိုက်ပါသူစီကပညာတွေလူချင်းလို့သွားစီကတည်ယူတာအဲ့ခါဒီလူဘာမှမတတ်ပါဘူးဆိုပြီးသူစကားတွေထဲကနေဘာအမှားတွေ့မလဲဆိုတဲ့စိတ်နဲ့စိတ်အခံနဲ့နားထောင်နေရင်တော့ဘာပညာမှကိုရမှာမဟုတ်ဘူးပေါ့ဒါဘာသာတရားအဆုံးမခံယူမှမဟုတ်ပါဘူးလောကီပညာတွေသင်ယူတဲ့အခါမှာလဲမာနခံနေရင်အဆင်မပြေဘူးစာပဲဖတ်ဖတ်တင်နန်းပဲတက်တက်ဟောပြောတာတခုပဲနားထောင်နားထောင်ငါလည်းမတက်ပါဘူးဒီလူပါတွေ form လဲနားထောင်ကြည့်မယ်သူပြောပြီးရင်တော့ငါတခုခုထမေးပြီးပညာစွမ်းပြလိုက်မယ်အဲ့လိုစိတ်နဲ့ဆိုလုံးမသိနိုင်ဖို့မလွယ်ဘူးကျောင်းသားငယ်ဘဝမှာတော့ဒီလိုမာနဖြစ်ခဲ့တယ်ဘွဲတွေရလာပြီးကိုယ်တိုင်လည်းလိလာအားများလာတဲ့အခါအဲ့လိုဖြစ်လာတတ်တယ်ကိုကလွယ်လို့ဘယ်သူမှထင်မကြီးတော့တာမျိုးကိုထက်ငယ်တဲ့သူကိုယ်နဲ့ profession ကျင်းမတူတဲ့သူတွေပေါ့မလေးစားနိုင်တော့ဘူးဝေဖန်အကြံပြုရလဲခက်လာတယ်အလုပ်တွဲလုပ်ရတာလဲအဆင်မပြေတော့ဘူးပြောရရင်မာနကတည်ယူရခက်စီပြီးတစ်ဖက်ပိတ်ဖြစ်သွားစေနိုင်တယ်ပရိုမပီးသားရဲ့ခံယူချက်လုံရက်တွေလုံးမိလာစေတယ်မိသားမိသမီး influencer တွေနမတအားကြည်လာရင်သူတို့မှသူတို့ဖြစ်လာရင်အလုတ်ကိုတည်ချမလုပ်တော့ဘူးဆိုတာအဲ့ဒီမှာနားကြောင်ပဲပေါ့ဒါတင်ပဲလားဆိုတော့မဟုတ်ဘူးလောကမှာဘယ်အရာမှမတည်ငြဲတာဒီတော့ကိုယ်မှန်တက်ခဲ့တဲ့အရာတစ်ခုကပျက်စီးသွားပြီဆိုတဲ့အခါလောကပြိုလဲသွားနိုင်တယ်တလို့မှန်တက်တယ်အကြောင်းကြောင်းကြောင့်အလှပြီးပျက်စီးသွားတဲ့အခါသူများထပ်ပို့ပြီးထိခိုက်ခံစားရတယ်ကျမ်းမာတယ်ဆိုပြီးမှန်တက်တယ်အဲ့ခါနေမကောင်းတဲ့ဖြစ်ရောလူတိအောင်မခံချင်တော့ပဲကြိတ်ကူရတဲ့ဖြစ်တွေရှိလာတယ် Ovarian lottery လို့ဆိုရက်ဘိုက်ကံကောင်းခြင်းအပေါ်မှန်တက်တယ်ဒါမိဘချမ်းသာပြီးတအားအလိုလိုက်ခံထားရတဲ့ကလေးတွေမှာဖြစ်တတ်တယ်မိဘကချမ်းသာတယ်ဆိုပြီးတခြားရေလူကလေးတွေကိုနှိမ်တာအိမ်ကူတွေပေါ်မမမမဆက်ဆံတာတွေပေါ်
Eika, Mibaga, Sibale Jadwayo. Elu Teji de Titore Dango. Durumkanai Nobu. Lumyinga on Hansame, Dombiare. Eluku Lejodia Mlodobu. Managa de Canido, a chini mangu, Latin Canida Bo. Luma, Mamana Desia, Jao Yenri, Miaji Shire. Pinya, Lapa Mu, Nayue Mu, Aumye Mu, Namejo Jamu, Yadu, Ana, Muiji, Miba Chanda Mu, Nyuyu, Nasu, Yau Japi Chi Pohara, Manda Dari Shide. Tanaru, Yamalu Mu Bang Wangma. Patriarchy, Puwara, Ramu Nieka, Yaujari Maga, Manabu Jide, Daja, Mimaga Budo Nye, Name Buji Nye, Wingwe Bugao Nye, Majai Dobu, Dekuku Sialan, Lode, Majai Bu, Erika, Lujina Mibia, Nyaro Bima Subi, Chico Jara Patriarchy Ga Yauja Piche Bo Mana Desire Eri Mana Go Tikai Lare Ka Sasan Yiri Yesi Zire Dapi Sina Jia Palu Mana Demiale Delome Bioya Ye Mati Chin Chame The lone day of the ตัวเอราวิโกติเมนิเมโลอธิมาเรคาเอริโปมาแมนเดลาโรดาเวดีด้วยแมงกันซัวนำลงเป็นบุชูเมียนายบุอิมดันเยจีเอแมกินชิบาเรกะไรท์ท็อตแอนด์ไรท์อันเดอร์สแตนดิ้งสุราเอราบาเวเดียวเนี่ยเดียวชิดเดียวกับมตุเยต่อยาเรซีมตุบุมานาสุราเลเซอิเนจีดิคุ เสียหน้าพยามุดคู่เวดากูกูเรียนมากูก็เป็นบ่มามานาดันนี่มีแต่เลยกูหากูเส้นดาวีกูยามเองลาป้าเจ็บบ่มานาดันเดือดสูกูยังลาป้ามุดเวกูดีดอยามเองกูโอเมียนยอนี่เรียนดูเรียนมากูกูกูมียังจียามเองสี่เวยวันเวยกว่าเรียกค่ะ ยุ่งเสียที่เพียงนี้บ้าล่ะลูกเส้นเจียมเองอดีตว่าก็ไม่ทันขอรับบอกเจ้าหนูรู้อยู่จักลับไปเจ็บบ่มานำแต่ผู้ลามาปลาตัวโตในเมจิเจ็บบ่มาแต่เด็กปีนี้บ่มาแต่เด็กกูเล่ามาลืมตีเอ็ดูกูแท้จุนยาจ่าเอ็ดูกะเด็กผู้ผู้เบี้ยเองชี้เอริมานะ พอพอลาตะเดตริธามิเดดีลามยาตาติบาเรพอดีด้วยดาริกะมิดิเมบูลุมิจาคณะสิเจปิยาเรปัญญาสุรากะเลอิเมตันเจเตเรตะโพชิเอเสียวเมเตียวหาอุปริจาวนามเลนายตะโลอินจิเนียเตียวกะเลยุชิมิปัญญาพัดดิเจติชามติไนบาบุดีปัญญาริมา เป็นคู่กับเป็นคู่แท้ผู้ยิ่งใหญ่สุดาเลยไม่ใช่บ้างแต่จะผู้ปัญญาเนี่ยเป็นตลกแต่บุคคลที่ใหญ่เนี่ยมาจะเป็นอยู่เยี่ยงยาบุเลยลีซาบีบุดูเลยน้องส่งเสียวันจีปั๊มเอาข้าจีมาละตุ้ดเพื่อรีลาเมตีเดเมตเดเดยารีอเมียจีชินีไหนเนี่ยเสียใจยิ่งมาเด็กแค่บีไม่เป็นเลยพี่นี่จ่าเลยสุดาเลย
Masure Adago, she ran in Talubabe. Now be Timesurau, mini jarabo. Menapia, go, don't hop, go net a good yampian needed. Go chiare do. The Ayota, the Amesu, Luri baby the nap, pinido money. Genaru aloha, gula goodwani jaro. Lanzoma, cannot be jarabala look. The war about Dwaye. The Ale, Diozin, Dreamini, Dodalu. Dia Gudia, Satan down, Tabu Bay. Sinla Mil Alime. Tariaro, Mana Beta Nilibo. Piacho Yaye. Managa, Pinya Yuya Kake Side. Bruma Bidare du Piside. Sasa Yiri, Tikai Side. Guya Segule, Me Asia Zibu. Go mana dani at Yadaku, Mishido Sure Kamale. Who beauty and nighty? Daja Mando di Mando Saint Jim Hundrene. Go say go, Mabia, ten day pupil me. Mana re your nedo are. Josa Ato Sijin Bade. Dr.Phio Thiha. Sabuya de la Natal Nasanwit.